တချို့ကလည်းတရားထုတ်နေမှတရားလို့ထင်ပြီးတော့အမြင့်ကိုပဲလှမ်းပြီးအောက်ခြေရလွတ်သွားတာလည်းရှိတယ်ပေါ့နော်တရားတော့အထုတ်ပါရဲ့ဟိုလူနဲ့မတည့်ဒီလူနဲ့မတည့်ဟိုလူတင်ပြောဒီလူတင်ပြောအဲ့ဒါကြတော့လေသူကဓမ္မကိုအပြည့်အဝချီဆုံးတာမဟုတ်ပဲနဲ့ဘာကိုကျင့်သုံးတာတော့ပြောတော့စိတ်ကလေးကိုထိန်းနေသမာဓိအလုပ်တစ်ခုပဲလုပ်တဲ့ဉာဏ်တွေလွတ်ထားသလိုဖြစ်ဓမ္မဆိုတာအခြေခံကစပြီးတော့ကိုကျင့်တရားအစပြောင်းရမယ်ကိုစိတ်ထားဟာစိတ်နေသဘောထားဟာတစ်ဖက်သားနဲ့ပတ်သက်လာလို့ရှိရင်နော်တစ်ဖက်သားနဲ့ပတ်သက်လာလို့ရှိရင်စိတ်ကောင်းနှလုံးကောင်းထားဖို့အရေးကြီးတယ်လူဆိုတာကိုတယောက်တည်းနေတာမဟုတ်ဘူးအတိုင်းဝိုင်းနဲ့နေတာအနည်းဆုံးမိသားစုရှိတယ်မိတ်ဆွေတွေရှိတယ်ကိုနဲ့တရွာတဲ့သားတွေရှိတယ်တရက်ွက်တဲ့လူတွေရှိတယ်တမျိုးတဲ့လူတွေရှိတယ်တနိုင်ငံတဲ့လူတွေရှိတယ်နောက်ဆုံးမှတကဘာတဲ့လူတွေရှိတယ်အဲ့ဒီပေါ်မှာဘယ်လိုသဘောထားရမလဲမြတ်စွာဘုရားဆုံးမတာနော်အဲ့ဒီပေါ်မှာဘယ်လိုသဘောထားရမလဲဘာနဲ့အကျိုးပြုရမလဲ